Hello, Myanmar. How can you know paper the page jump the page full health checkup A to Z the page body pin and sort of on the petabi, but how much your page has been unpublished the page unpublished pin the page unpublished published below low dominance or the video of but how also any national paper the unpublished pillow general 10 had a content general connect fellow meow, edit low meow, Peter the page owner. The Martin had content a chat group the Makana top sharing loaded, village link a channel to sharing loaded messenger top sharing loaded editamo, Panama sharing loaded as a two go and mamma me at Jamo, the video Alan Piano, Elmu Piano as in a new yellow kello sheen, general the video general Piamon, a sense that damn fellow me about the mention of Yonji also much on a Pepia dog, The accept on selection name, maybe general delete post or share direction of the chat neighbor. Are you sure you want to be delete this post? Can teach a lady post of Payment last so much not come your 8 or the Mahoka teach our payment, Alican the Chennai Lamamia. The Chennai with the sorry something when worry, please try again later when to appear by Takuku Chuin by a not help him to be choose up a general pure by other general lower, shadow me up one, who get generally the Chennai Baman. Pilushin, the video channel edit low yamia sort of such not hype with my demaswing, edit post on the legend of Chennai, edit low piap toba man. Okay, channel the market channel Balu edit low malas channel Parakama, DVD Matuko Randima, follow me for more so my YB10 at the Jama Didimu Yida Didimu keyword channel YB Halome about channel content and hatching, channel follow low, channel like low, channel content sharing low, Banya, enemy YB Haloshin, Facebook picture, and party to a video 9 little enemy Yita to Jama, the Facebook picture, and party to the hair, being sharing load at the Jama, and party to the hair, no? Edit channel the user channel edit lawyer by my dimension. Akudima edit lobia ba me general cheni me dali general chat the link or general tell me also the link edit to ye the keyword general along chat ya me general da chat delete lo le me general di ma delete lo bi ma save so the button the chat ne bi save lai ba me general Okay, channel di ma chi ma so yin channel equal 1 saving your video channel di video channel save လုပ်လို့မရဘူး edit လုပ်လို့မရဘူးပေါ့နော်အဲ့လိုမျိုးဖြစ်ပါ edit ဖြစ်လာပြီဆိုရင်ကျွန်တော်ဘယ်လိုမျိုးလုပ်သွားရမလဲဆိုတော့ဥစားကျွန်တော်ပြောပြပြီးတော့ပါမယ်Okay,ဒီလိုမျိုးကျွန်တော်တင်တဲ့ content ကျွန်တော်ကိုယ်တိုင် edit လုပ်လို့မရဘူးကျွန်တော်ကိုယ်တိုင် delete လုပ်လို့မရဘူးကျွန်တော်တင်တဲ့ content ကိုအခြားလူတွေမတွေ့ရဘဲနဲ့ကျွန်တော်တို့ follower လည်းမတွေ့ရဘဲနဲ့ကျွန်တော် page admin ကိုယ်တိုင်မြင်တွေ့နေရတော့ဘာမှမထူးခြားဘူးပေါ့နော်တူတင်ထားဥစားကြည့်မှဆိုဒီမှာ reach ဆိုလဲတစ်ခုပဲရထားပါတယ် engagement ဆိုလဲနှစ်ခုပဲရထားပါတော့အဲ့အတွက်တအားကိုနည်းပါတယ်ဟုတ်ကဲ့ကျွန်တော်အဲ့ဒါဆိုရင်ကျွန်တော်ဒီ page ဘယ်လို delete လုပ်မလဲဒီ page မှာရှိတဲ့ content တွေကိုပြီးရင်ဒီဥစား publish ဘယ်လိုဖြောင်းလုပ်မလဲဆိုရင်ကျွန်တော်ဒီမှာတစ်ချက်သွားမယ်ကျွန်တော်ဒီမှာတစ်ချက်နေမယ်ဗျကျွန်တော်ဒီမှာလာဆိုဒီမှာတစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုဘယ်လိုရေးမလဲဆိုလို့ရှိရင် MBASIC ပေါ့နော် MBASIC ဟုတ်ကဲ့ကျွန်တော်ဒီလိုလေးနေပြီးမှကျွန်တော်ရိုက်ထည့်လိုက်မယ်ရိုက်ထည့်ပြီးဆိုရင်ကျွန်တော်ဒီမှာဒီပုံစံလာမှာပေါ့နော်ကျွန်တော်ဒီမှာနော် MBASIC ရိုက်ထည့်လိုက်တဲ့ဒီပုံစံလာမယ်ဒီပုံစံလာလို့ရှိရင်ကျွန်တော်ဒီမှာဒီတင်ထား content ပေါ့နော်ကျွန်တော်ဒီမှာကြည့်မယ်ဘယ်အချိန်ကတင်ထားဒီမှာ follow me for more ဆိုတော့ရေးထားတာဒါတဲ့အားလုံးကျွန်တော် edit လုပ်ရအောင်ဖြတ်မှာနော်ကျွန်တော်ဒီမှာလာပြီဆိုရင် full studio တစ်ချက်နေမှာဗျ full studio တစ်ချက်နေပြီးရင်ကျွန်တော်ဒီမှာ edit လုပ်မလား delete လုပ်မလားနော်ဒီမှာ button လေးပေါ်လာပါတကယ်လို့ကိုကဒီဥစ္စာ edit လုပ်မစ edit လုပ်တော့ရတယ် delete လုပ်မစလဲလုပ်တော့ရပါတော့ဒါပေမဲ့ကျွန်တော်ဒီ post delete လုပ်ပြပါမယ်ကျွန်တော်ဒီမှာချိန်မှာဒါလေးကျွန်တော်မှတ်ပြီးထားတာပါကျွန်တော်ဒါလေးကျွန်တော်တစ်ချက် delete လုပ်နေလိုက်မယ်ပြီးရင်ကျွန်တော်ဒီမှာ I sure you want to delete ဆိုတော့တစ်ချက်နေလိုက်မယ်ခင်ဗျကျွန်တော်ပြန်တော့ကြည့်မလို့အဲ့ဥစ္စာဒီဥစ္စာကိုကျွန်တော်တကယ်ပြတ်လားမပြတ်လားဆိုတော့တစ်ချက်တော့သူ့ရဲ့ home မှာတစ်ချက်တော့ကြည့်မယ်သူ့ရဲ့ home မှာတစ်ချက်ကြည့်မယ်ပြီးရင်သူ့ရဲ့ home မှာတစ်ချက် refresh ကျွန်တော်တစ်ချက်လုပ်လိုက်မှာပေါ့နော်ဟုတ်ကဲ့ကျွန်တော်ကြည့်မယ်နည်းနည်းအောက်ဆက်ချမယ်ဆိုရင်အဲ့ဒီဗီဒီယိုပြတ်တော့ပဲဒါဆိုတော့နောက်တစ်ခုပေါ့နော်ပြီးလို့ရှိရင်ဒီတစ်ခုကိုကျွန်တော်ပြန်ပြီးဒီဥစ္စာချက် edit လုပ်ပြပါမယ်ဒီ keyword နဲ့ဒီ keyword နဲ့ဒီ link ကိုကျွန်တော်ဖြတ်ပြတော့အောင်မယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးကျွန်တော်ပြန်အခုနဲ့နေရာတစ်ချက်ပြန်တော့မယ်ဟုတ်ကဲ့ဒီ page မှာဆိုကျွန်တော်ဒါလေးကျွန်တော် edit လုပ်ပြမှာနော်အခုနောက်တစ်ခေါက်ကျွန်တော်ဖြတ်ပြီးဥစ္စာတက်ကွက်ဖြစ်လာမဖြစ်လာမသိဘူးဒါပေမဲ့ကျွန်တော်ဒီဥစ္စာပြန် edit လုပ်ပြတော့ပါမယ်ကျွန်တော်ဒါလေးကျွန်တော်တစ်ချက်ဒီမှာ full studio တစ်ချက်ပြန်နေမယ်
full story နေပြီးကျွန်တော်ဒီမှာ edit ဆိုတော့ edit တို့တစ်ချက်နေပြမယ် edit နေပြီးဆိုကျွန်တော်ဒီရောနည်းနည်းချက်လိုက်မှာပေါ့ကျွန်တော်ဒီမှာ edit လုပ်ရလို့အောင်ဆိုတော့ကျွန်တော်ဒီဒါလေးနဲ့ပတ်သက်ပြီးမှဟုတ်ကဲ့ကျွန်တော်ဒါအားလုံးကျွန်တော်ဖျက်လိုက်ပါမယ်ဒီခေါင်းစဉ်လေးမျိုးကျွန်တော်ထားလိုက်မှာเนาะ okay ပြီးရင် save လိုက်မယ်ဟုတ်ကဲ့ကျွန်တော်ဒီမှာကြည့်မှာဆိုအားလုံးဖြတ်ပြီးကျွန်တော်ဒီမှာ save လိုက်ပါတယ်ဒါကိုကျွန်တော်ပြန်မှာ page home မှာတစ်ချက်နှိပ်တော့မပြပါမယ်ခင်ဗျဒီမှာဒါလေးရှိပါတယ်ဒါကိုကျွန်တော်တစ်ချက်ပြန်ပြီး refresh လုပ်လိုက်ပါမယ်ဟုတ်ကဲ့ကျွန်တော် refresh လုပ်လို့ပြီးဒီမှာသူ့ရဲ့ home ပြန်လာပြီဆိုတော့ကျွန်တော်တစ်ချက်ပြန်သွားကြည့်မှဒီမှာเนาะကျွန်တော်တို့အခုနောက်စား follow လုပ်ပါ like လုပ်ပါဆိုတော့ဥစားတယ်ပြီးဒီမှာ link အားလုံးပြောက်တော့ဒီမှာအခုခေါင်းစဉ်ကြံခဲ့ပြီเนาะဒီအတိုင်းလုပ်တော့အားလုံးအဆင်ပြေပါဒီလိုလေးကျွန်တော်လုပ်ပြီးတော့ဗီဒီယိုအားလုံးဖြတ်ပြီးတော့ဆိုကျွန်တော်ပြန်ဒီ page ကျွန်တော်ပြန်မှာ publish လုပ်တော့ဖို့အတွက်ကျွန်တော်လုပ်တော့ရမယ်အဲ့အတွက်ကျွန်တော်ဒီမှာဆိုရင်ဒီကနေနှိပ်ပြီးကျွန်တော်ဒီမှာ publish နေတော့ရတယ်เนาะဒီမှာ publish page မှာဒါလေးကိုနှိပ်ပြီးကျွန်တော်ဥစားဒီဥစား publish လုပ်တော့ရပါတော့ဒါပေမဲ့ကျွန်တော်ဒီမှာရှိတဲ့အမားတွေဗီဒီယိုအားလုံးကျွန်တော်ဖြတ်ပြီးမှဗီဒီယိုတစ်ပုတ်နှစ်ပုတ်တင်ပြီးမှအဲ့ဒါမှတည်းကျွန်တော်ဒီကနေpublish page ကိုနှိပ်လိုက်ပြီးမှကျွန်တော်တို့ content တွေလူတွေစီရအောင်ပို့ပေးမယ်ပြီးလို့ရှိမှအဲ့ဒါမှတည်းကျွန်တော်ဒီမှာရှိတဲ့ဥစ္စာအားလုံးကပျောက်သွားပြီးမှအားလုံး page ငကိုတိုင်းပြန်မှအားလုံးခေါင်းသွားခဲ့မှာပေါ့နော်ဟုတ်ကဲ့ဒီနေ့ဒီဗီဒီယိုဒီလောက်ပါပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်